လုံးမေမင်္ဂလာပါဘူရီဇူဗီလော်လီယာနေပြီးတော့ပြလဲကျူဆူလိုက်ပါတယ်ဒီနေ့တော့မော်လမြိုက်သွားတော့မှာပေါ့နော်အဲဇူးဖန်နေတဲ့တယောက်က A1 လက်ဖက်ရည်ဆိုင်မှာလဲဒီဖက်တမင်းလေးစားကြည့်ပေါ့နော်အရန်ကောင်းတယ်ပြောရတယ်ဇူးဟိုတယ်ရှိကတုတ်တုတ်မောင်းနေဦးလေးနဲ့ပဲဝယ်ခိုင်းလိုက်တယ်ပေါ့နော်အညာနေအရန်ပူအားနဲ့အပြင်မထွက်ရှင်တာနဲ့ပဲဝယ်ခိုင်းလိုက်တာပါဇူးကဖက်တမင်းကိုကြက်ကြော်လေးနဲ့စားလိုက်တယ်ပေါ့နော်ကြက်ကြော်မှဇူးကြက်ပောင်နဲ့မှားလိုက်တာပါပြီးရင်ချက်မောင်ကြော်လေးလည်းပါတယ်ပြီးရင်အဲ့ထဲမှာငုတ်တီးကြော်လေးလည်းပါတယ်ပေါ့နော်သူ့ထဲမှာပါတယ်ငုတ်တီးကတော်တော်လေးဆက်တယ်ပြီးရင်ဟင်းအနှစ်လေးတစ်ထုပ်လည်းပါတယ်အဲ့အနှစ်လေးကလည်းတော်တော်လေးစားလို့ကောင်းပါတယ်စင်းနိုးလေးကတော့အတိအကျတော့သူမမှန်မိတော့ပဲမယ်9000ကျော်ကျော်ဝင်းကျင်လောက်ပဲပေါ့နော်အဲ့တက်တော့မများပါဘူး9500လား9000လားဇူးအတိအကျမမှန်မိတော့လို့ပေါ့နော်ဆိုင်လေးကတော့ A1 ဆိုင်တွေကဆိုင်ခွဲလေးလည်းရှိရဲပြောတယ်ပေါ့နော်ဇူးသွားဝယ်တဲ့ဆိုင်ကတော့ရာမညာစန္ဒနာ A1 လက်ဖက်ရည်ဆိုင်ကနေပြီးတော့ဝယ်စားဖြစ်တာပါရှင်ပြီးရင်ဇူးဒီဗီဒီယိုလေးမှာတစ်ခုထည့်ပြောချင်တာပေါ့နော်ဇူးအစားစားလို့ရှင်သပင်စီးပြီးတော့စားဖို့ပြောတယ်ပေါ့နော်ဇူးကလည်းတမင်သပင်ရှပြီးတော့စားတာမဟုတ်ဘူးဇူးတကယ်ကောင်းတခြားကြီးအလိုစီးထားလို့ရှင်ကြော်လေးခေါင်းနည်းနည်းကိုက်တက်လို့ပါရာသီဥတုအလည်းအယံပူသပင်ကိုလည်းစီးထားလို့ရှင်လေတယောက်နဲ့တယောက်အကျင့်မတူဇူးကတကယ်အလိုသပင်စီးထားရင်ခေါင်းကိုက်တက်တဲ့အချင်းရှိတော့သပင်ကိုတိုင်းမဲ့ရှထားလိုက်တာပေါ့နော်နောက်ပိုင်းအယံရှည်လာရင်တော့ဇူးအဲအဲ့လိုမျိုးပေါ့ကြစ်စက်မီးလေးပါလေးကြစ်တာမျိုးတော့ဇူးစဉ်းစားမယ်ပေါ့နော်အဲ့တော့အဲ့အားလေးကိုအနောက်ရှင်ဖြစ်နေရဆိုလို့ရှင်လဲဇူးအဲတောင်းမှန်ပါတယ်လို့တမင်မျိုးလောက်တာမျိုးတော့မဟုတ်ဘူးအဲအိမ်မှာဆိုလို့ရှင်တော့ဇူးသပင်ကိုထိတ်မှာပေါ့နော်ထုံးတယ်ပေါ့နော်ထုံးပြီးတော့ညက်ကလေးနဲ့ညက်ထားတာပေါ့အပြင်မှာသွားရင်ကျတော့အဲ့လိုမျိုးထိတ်ကြီးမှာထုံးပြီးတော့လဲညက်ကြီးနဲ့ကျတော့လဲအမြင်ကဘလို့မှမတင်တယ်တော့ဇူးကအဲ့သပင်ကိုအဲ့လိုခီးသွားတဲ့အချိန်တို့ဒီမြို့ထဲမှာလျှောက်သွားတဲ့အချိန်ဆိုရင်သပင်ကိုရှထားတာများတယ်ပေါ့နော်သပင်အရှိရလဲတခါမှမရှံဘူးဒါ first time ဇူးသပင်ရှိထားနေရပေါ့နော်အဲ့ကြောင့်မလို့သပင်ကိုမျက်စိရှုပ်နေတဲ့လူတွေအတွက်လဲဇူးကတောင်းပန်ပါတယ်လို့သပင်စီးရင်ခေါင်းအရန်ကိုက်တက်လို့သပင်အတွက်လဲဇူးတခုခုစဉ်းစားပါအောင်ပဲအကြံပေးရလဲကျေးဇူးအများကြီးတင်ပါတယ်နော်ဖတ်တမင်းလေးကလည်းဇူးဖန်နေပြောတဲ့အတိုင်းပဲတော်တော်လေးစားလို့ကောင်းပါတယ်တခုပဲပေါ့နော်ဇူးစားတဲ့နေ့ကထမင်းကပူပူလောင်လောင်အိုးရေရချာချာချင်းထည့်ပြီးလိုက်တာတော့ဆိုတော့ထမင်းလုံးလေးကတော့နည်းနည်းလေးပျော့ပြီးတော့နည်းနည်းလုံးနေတာပေါ့နော်ခတ်တာကဇူးကထမင်းပျော့ရင်သိမကြိုက်ဘူးအဲ့တခုလေးပဲပေါ့နော်ကျန်တဲ့ဟင်းအနှစ်အရသာချမောင်ကျော်ရဲ့အရသာငုတ်သီးကျော်လေးတွေတက်ကျော်ရဲ့အရသာတော်တော်လေးစားလို့ကောင်းတယ်အစင်လည်းပြည်တယ်ပြီးတော့ထမင်းကလည်းအရန်များတယ်မော်လမြိုင်မှာတတိထားမိရဲ့ပေါ့နော်ထမင်းဆိုင်နေပဲဖြစ်ပြေပေါ့နော်ရိုးရိုးလမ်းပေးဆိုင်လေးတွေပဲပြပြပေါ့နော်အဲ့လိုထမင်းထည့်ပေးလို့ရှင်လေအရန်များတယ်ဇူးလိုမျိုးအစားပုတ်တဲ့လူတော်မှထမင်းကတိတ်မကုံချင်ဘူးပေါ့နော်ဒီဘက်ထမင်းလေးလဲဇူးထမင်းမကုံပါဘူးရှင်ထမင်းကလုံးဝအများကြီးပါတာဖြစ်တဲ့အတွက်ပေါ့နော်စေတနာကတော့အရန်ကောင်းကြပါတယ်ရှင်ရသည်ဥတုအရန်ပူတဲ့ချိန်ဟိုတယ်ထဲမှာပဲအဲကွန်အေးအေးလေးနဲ့စားရတော့ပို့ပြီးတော့မိန်နေပြီးတော့ဟိုတယ်ကနေပြီးတော့မြင့်ကြီးကိုလမ်းမြင်နေရတော့လေစားရတာမြင်ကွင်းလေးရလဲကောင်းတော့ပို့ပြီးတော့အရသာရှိရလို့ကန်စားရတာပေါ့နော်အဲ့တော့အဲ့နေ့ကအရန်ပူနေရတဲ့ဟိုတယ်ထဲမှာပဲစားလိုက်တာပို့ပြီးတော့မှန်သွားတယ်ပေါ့နော်
ကဲအေးစစလေးနဲ့စိမ့်ကြီးကြီးလေးနဲ့စားလိုက်တာဇူကတော့စားလို့ပြီးသွားပြီကြံနေတဲ့ထမင်းလေးကတော့ဇူမကုံတော့ဘူးပေါ့နော်ထမင်းကအရမ်းများတာဖြစ်တဲ့အတွက်ဇူဗီဒီယိုလေးကိုစောင့်ကြည့်ပြီးလူကျေးဇူးအများကြီးတင်ပါတယ်ဇူတွေနောက်ဗီဒီယိုတွေမှာပြန်တွေ့မယ်နော်အားလုံးပဲတတား